ာသာမဲနီကာအပိုင်း3ဒီနေ့တော့ကျွန်တော်ဆွေးနွေးချင်တာကဘာသာတရားတွေရဲ့အနှစ်သာရဒီဘာသာတရားတစ်ခုဟာဘာကိုမျှော်လင့်ပြီးတော့ကိုးကွယ်နေကြတာလဲဒီဘာသာတစ်ခုရဲ့လမ်းစဉ်ကနေဘာတွေကိုမျှော်လင့်ပြီးတော့လိုက်နာချင်းချင်းအားထုတ်နေကြတာလဲဒါအောင်ကျွန်တော်တို့ဆွေးနွေးရလူတချို့ကပြောတယ်ပေါ့တနည်းအားလည်းကျွန်တော်တွေးလိုက်ပါတယ်အဆိုပါအမျိုးသမီးပဲ celebrity အမျိုးသမီးပါဘာသာရေးနဲ့ပတ်သက်ပြီးတော့ဖောင်ထုတ်ရဲ့လူတွေကဘာသာရေးရဲ့အနှစ်သာရကိုမကောင်းနားမလဲဆိုတကယ်တော့မဟုတ်ဘူးဘာသာရေးအနှစ်သာရကိုနားလည်ဖို့ကဘာသာရေးကိုလေ့လာဖို့ရောဘေးဖို့တော့မလိုဘူးပေါ့အရက်ပြောစကားတွေမှာကိုဘာသာတရားရဲ့အနှစ်သာရဆိုတာအတိုင်းအတာကိုဒီပါဘူးသူတို့ကမီယိုဖလာဗုဒ္ဓဘာသာဝင်နေမီယိုဖလာခရစ်ယာန်ဘာသာဝင်နေမီယိုဖလာအစ္စလာမ်ဘာသာဝင်နေကိုယ်တိုင်ကဘာသာရေးသူတို့ကိုအတင်းအားမှတွတ်သွင်းခံရတဲ့ဘာသာရေးရဲ့အနှစ်သာရကိုအတိုင်းအတာတစ်ခုတွေသူတို့ရိတ်ရှားမိတယ်သဘောပေါက်တာတော့မဟုတ်သဘောပေါက်ဖို့ကတော့ဘယ်အရာမဆိုလေ့လာအထုံးတစ်ခုတော့လိုတာပေါ့လေဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဆွေးနွေးရအောင်ဒါတော့ဘာသာရေးကိုတကူတကအေးမလေ့လာခြင်းနဲ့လေးလာဖို့လည်းအချိန်မပေးကျင်တယ်ဘာသာမဲ့ရတော့ပုံအဆင်ပြေလိမ့်မထင်ဘူးဒါမှမဟုတ်လေးလာနေစေဘာသာရေးသူကနေပြီးတော့ကင်လွတ်နေတဲ့လူမဟုတ်ဒီပဲရှာဖွေလေးလာနေစေလူတို့ရောလည်းအဆင်ပြေကောင်းပြေလိမ့်မယ်ဒါပေမဲ့ကျွန်တော်ရင်းနှီးပြောခဲ့သလိုပဲကျွန်တော်ပြောလို့မှန်တာမဟုတ်ဘူးကျွန်တော်ပြောတာကကျွန်တော်အမှန်တရားကျွန်တော်အမှန်တရားကလည်းဘယ်ချိန်နေမှာမဆိုချိန်နေအချိန်ခါပေါ်မှာဒီပြီးပြောင်းလဲသွားနိုင်တယ်ဒါပေမဲ့အခုလက်ရှိပြောနေတဲ့အနေအထားနဲ့အခုလက်ရှိပြောနေတဲ့အသိပညာမူတ္တာတွေ့ချုံရတော့အခုလက်ရှိကျွန်တော်ပြောနေတာကျွန်တော်ရဲ့အမှန်တရားပဲခင်ဗျားတို့တော့မှန်ကြမှာမှန်မယ်မှားကောင်းလည်းမှားနိုင်တယ်ဒါပေမဲ့ဒါခင်ဗျားတို့ကိစ္စပေါ့ဒါကတော့ကျွန်တော်ရဲ့အမှန်တရားပဲဆိုဒီတော့ကျွန်တော်ပြောလို့လည်းမှန်တာမျိုးမဟုတ်ဘူးဒီအနှစ်သာရကကျွန်တော်ပြောလို့မှန်တာမျိုးဆိုတာထက်ဘာသာရေးတွေ့ရဲ့အစုံးမတွေကိုမူရင်းအတိုင်းလေးလာနိုင်တာသူတို့ရဲ့စပေးသူတို့ရဲ့ကြမ်းကန်ဒီပေါ့ဒိုင်နဲ့တိုက်ဆိုင်စစ်ဆေးကြည့်ပေါ့ဒီလိုဆိုရင်တော့ကျွန်တော်ပြောတဲ့ကျွန်တော်ဝေဖန်ထောက်ပြတဲ့အချက်တွေမှန်လားမှားလားကိုသိရလိမ့်မယ်ဆိုတော့ဆက်ပြီးတော့ဆွေးနွေးရအောင်ဆိုတော့ဒီမနိုင်ငံမှာလူကြီးအများဆုံးကိုယ်ခွယ်တဲ့ဗုဒ္ဓဘာသာစပြီးစပြီးပြောကြမယ်ဒါနဲ့တနည်းအားဖြင့်ကျွန်တော်တွေ့လိုက်ပါသေးတယ်စစ်ကောင်စီကစော်မဲလုံးကဗုဒ္ဓဘာသာကိုဝေဖန်တဲ့လူတွေကိုသူတို့အနေနဲ့တရားစွဲမယ်ပေါ့စစ်ကောင်စီကတရားစွဲမယ်ဆိုတော့ဒါကတော့အာဏာရှင်ခေတ်အဆက်ဆက်လုပ်ခဲ့ကြတဲ့နည်းလမ်းတွေပဲ1962ဝင်းကျင်မတိုင်ခင်ကတည်းကလုပ်ခဲ့တဲ့စနစ်တွေပဲဒီမှာနိုင်ငံမှာ1960ဝင်းကျင်ကတည်းကဝင်းနေဆရာတွေစပေါ်ခဲ့တယ်ပထမဦးဆုံးဝင်းနေဆရာစမိခဲ့တဲ့ကိုတော်တွေကြောက်တင်မို့လို့နမီတော်ရရှင်ဥက္ကဋ္ဌတို့ဒီကိုရော်ရီကဝိနည်းစရာစမိခဲ့တယ်ရှင်ဥက္ကဋ္ဌဆိုလို့ရှိရင်တင်ရနမထောင်ချတာခံခဲ့ဘူးတယ်ဒါပေမဲ့ဝိနည်းစရာတော့မမိခဲ့သေးဘူးသူဝိနည်းစရာမိခဲ့တဲ့အချိန်ကသူတည်ပြီးတဲ့အခါမှလားသူခန္ဓာဝင်ချပြီးတဲ့အခါမှသာဝိနည်းစရာထိတာဒါပေမဲ့ဝိနည်းစရာကိုပထမဦးဆုံးထိပေါက်ခဲ့တာတော့ကျောက်တင်မောဒါပေမဲ့ဒီဟာလေတကယ်တမ်းကကျောက်တင်မောမတိုင်ခင်မှာဝိနည်းစရာထိဖို့ကတိလေးလွတ်သွားတဲ့ကိုတော့တပါးရှိတယ်ဒီဘက်ခစ်ဒီဘက်ခါမှာဘာသာရေးကြောင်ကျွန်တော်တို့အင်္ဂလိပ်လိုအခေါ် cup ပေါ့နော်လိန်စားညာစားနေတဲ့လူလိန်ကိုင်းတကိုင်းရှိတယ်ဒီမှာနိုင်ငံမှာအရန်နဲ့ပဲကြီးတယ်သင်းကူကိုင်းကျွန်တော်တို့ဗုဒ္ဓဘာသာလို့ပြောတဲ့အခါဗုဒ္ဓဟောခဲ့တယ်လို့သူတို့ယူဆတဲ့စာပေတွေနဲ့ကိုက်ပြီးတော့ကျွန်တော်တို့တိုက်ဆိုင်စစ်ဆေးရတယ်ဆိုလိုတာထရဝရဗုဒ္ဓဘာသာလို့ပြောရင်ထေရဝါဒပိဋကနဲ့ညီအောင်စစ်စီရတယ်။ဆိုတော့ထေရဝါဒပိဋကနဲ့မညီရင်လည်းထေရဝါဒမဟုတ်ဘူး။ထေရဝါဒမဟုတ်ရင်တော့သူသက်ဆိုင်ရာဘာသာတရားအနေနဲ့အမိခံလို့ရသေးတယ်။ဥပမာပြစ္ဆုတ်ပံကမ္မဘာသာဗုဒ္ဓဘာသာ။သူဟာထေရဝါဒပိဋကကိုလက်မခံဘူး။ထေရဝါဒပိဋကကိုလည်းသူပုံသေးအမှန်တရားအနေနဲ့လက်ခံမယူဆောက်။အဲ့ဒီအတွက်ကြောင့်သူဟာထေရဝါဒရဲ့သဘောတရားရင်းနဲ့ကွဲလွဲတာတွေရှိတယ်။ဒါတွေကကျွန်တော်တို့လက်ခံပြီးလို့ရတယ်။ဒါပေမဲ့တင်းကူကိုင်းကကျတော့တရားထေရဝါဒကောင်းစဉ်အောက်ကနေထေရဝါဒကျမ်းဂန်နဲ့မဆိုင်တဲ့ဟာတွေကိုထေရဝါဒအမိခံပြီးတော့ထေရဝါဒယဟန်အဝတ်ကိုဝတ်ပြီးတော့လူတွေကိုလိန်စားနေတဲ့သဘောပဲဒီကိစ္စကိုတို့
အဲ့ခေတ်အဲ့ခါမှာသူတို့ကြိုးပမ်းပြီးတော့တိုက်ခိုက်ခဲ့တဲ့ပြန်လဲတွန်းလှန်ခဲ့တဲ့ဗုဒ္ဓဘာသာဝင်ဟန်နေရှိဘူးလေဒါမဲ့အစိုးရအပြောင်းလဲကာလမှာတင်းကူဘုံကြီးကလွတ်သွားတယ်ပေါ့ဒါတော့ကျွန်တော်ဘဟုထုသအနေနဲ့ပြောပြတာမြန်မာနိုင်ငံမှာရှိခဲ့ဘူးတဲ့ဘာသာရေးဆိုင်ရာပဋိပက္ခလေးတွေဒါတွေကတောင်းတန်းအောင်မလိမ့်လာဘူးလို့ဆိုသိပါအောင်ဒီကျွန်တော်အခုပြောတဲ့တင်းကူကိစ္စနဲ့ပတ်သက်ပြီးလေ့လာနေတဲ့လူတွေကျောက်တင်မောဆရာတော်နဲ့ကုသလစ်ဆရာတော်နှစ်ပါးဒီတင်းကူဘုံကြီးနဲ့ပတ်သက်ပြီးတော့တရားစစ်ဆေးတဲ့အတန်းဖိုင်ကြီးလေလာရှာဖွေလို့ရတယ်ဆိုဒီတော့ကျွန်တော်တို့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့စတင်ဝေဖန်ကြည့်ကြရအောင်ဗုဒ္ဓဘာသာကျွန်တော်တို့ဗုဒ္ဓဘာသာကိုစပြီးမဆွေးနွေးခင်ကျွန်တော်တို့ဆွေးနွေးရမယ့်ဘာသာတရားနှစ်ခုရှိတယ်။ဘာလဲဆိုတော့ဝေဒကိုအခြေခံတဲ့ဟိန္ဒူတဒ္ဒနာဆိုလိုတာဝေဒတန္တရတဒ္ဒနာနဲ့တခြားအိန္ဒိယအခြေခံတဲ့တွေးခေါ်ပညာရှင်တွေကိုအခြေခံတဲ့ဟိန္ဒူဂိုင်းခွဲတွေရဲ့တဒ္ဒနာတွေဒီနှစ်ခုကိုမလေ့လာဘဲနဲ့ဗုဒ္ဓဘာသာကိုကျွန်တော်ချင်းကတ်လို့မရဘူး။ဒါပေမဲ့ချက်။ဒါပေမဲ့ကျွန်တော်တို့ကဒီနေ့ဗုဒ္ဓဘာသာရဲ့တမိုင်းကျောင်းနေဗုဒ္ဓဘာသာရဲ့ philosophy ကိုအသေးစိတ်လေ့လာမယ်ဆိုတာကဗုဒ္ဓဘာသာဘာကြောင့်ကိုးကွယ်တာလဲဆိုတော့ဒီဘာသာဝင်တွေဘာကြောင့်ကိုးကွယ်နေရလဲဆိုတော့အချက်အလက်ဟိုဆွေးနွေးချင်တာ။အဲ့တော့ကျွန်တော်ဒီ philosophy shootout နေ elements ကိုကျွန်တော်ကြော်လိုက်။သူတို့ရဲ့ goals သူတို့သွားချင်တဲ့ပန်းတိုင်းဘာလဲ။ဗုဒ္ဓဘာသာရဲ့ပန်းတိုင်းကဘာလဲ။ဒီလိုပန်းတိုင်ကိုဘာဖြစ်လို့ဒီလူတွေကလက်တက်မှတ်တာဗုဒ္ဓဘာသာရဲ့ပန်းတိုင်ကျွန်တော်ပုံသေးအားဖြင့်ပြောရင်တော့တခုတည်းပေါ့နိဗ္ဗာန်ဒါပေမဲ့ဘာသာရေးအတိုင်းဝိုင်းတွေကိုထိထိရောက်လေ့လာပြီးတဲ့အခါမှာကျွန်တော်သိလာတာဗုဒ္ဓဘာသာဝင်တွေအဓိကတာဂတ်ထားတဲ့ပန်းတိုင်က၄ခုရှိတယ်ဗျအစင်အစင်ပေါ့နိဗ္ဗာန်ကိုတန်းပြီးတော့ရည်တန်တဲ့အင်အားစုကတစ်ဖွဲ့ရှိတယ်နောက်တစ်ဖွဲ့ကကျတော့တမတ်တဖူလောက်ရရင်တော်ပြီဆိုတဲ့အဖွဲ့တစ်ဖွဲ့ရှိနောက်တစ်ဖွဲ့ကကျတော့ဝိဇာတို့ဇောကြီးတို့စတဲ့တန္တရမန္တရဆန်ဆန်တမာတိဆန်ဆန်ဝိဇာထူလိုင်းနောက်တစ်လိုင်းကကျတော့ဗုဒ္ဓဘာသာကကျုံညံ့ပါတယ်လို့တားမြစ်ထားတဲ့ကာမဂုဏ်တွေအတွက်ဆိုလိုတာကရုပ်ပိုင်းဆိုင်ရာတိုးတက်ပြောင်းလဲမှုတွေဆိုလိုတာကငွေကြေးဥစ္စာစည်းစိမ်စတာတွေတိုးတက်ဖို့အတွက်လိုချင်တဲ့အဖွဲ့ဆိုဗုဒ္ဓဘာသာကိုကိုးကွယ်ကြတဲ့လူတွေမှာ၄မျိုး၄စားကျွန်တော်တွေ့ရဆိုအောက်ဆုံးကပြန်ပြောလို့ရှိရင်တော့ဒီဥစ္စာတနာချမ်းသာကြွယ်ဝခြင်းနဲ့အင်အားစုကျေရရလေးတွေချိန်မယ်အလူလေးတွေလုံမယ်ကုသိုလ်လုပ်ရင်ကုသိုလ်ပြန်ရမယ်ဆိုပြီးတော့လုပ်ရင်းနဲ့ကုသိုလ်ဆိုတဲ့စကားလုံးကောင်းမှုဆိုတဲ့စကားလုံးစီးပွားရေးဆန်ဆန်အပေးယူနဲ့သုံးဖြတ်တဲ့လူခံစားပေါ့ဒါတော့တကယ်တမ်းဗုဒ္ဓအလိုရအရန်ကိုကျုံညံ့ပါတယ်လို့ပြောခဲ့တဲ့အင်အားစုပဲဒုတိယတစ်ခုကကျတော့ဒီဝိဇ္ဇာထူလိုင်းပေါ့ဒါကတကယ်တော့မျက်ကန်းယုံကြည်မှုနောက်ကိုလိုက်ကြတယ်ဆိုလိုတာကနာနာဘဝတွေတဘာဝလွန်စွမ်းအားတွေအမြေကတိုင်းရှုတာတို့အစသဖြင့်တော့သဘောတရားတွေပြီးလို့ရှိရင်တန်တရမန္တရလို့ခေါ်တဲ့အထက်လန်းအောက်လန်းစတဲ့ဟာတွေကိုအလွန်အကျွံယုံကြည်တတ်တဲ့လူတွေပေါ့ဆိုလိုတာကသိပ္ပံပညာနဲ့မကိုက်ညီတဲ့သဘောတရားတွေကိုလက်ခံယုံကြည်တဲ့လူတွေများတယ်ဆိုဒီလူတွေကတော့အခုနကကျွန်တော်ပြောတဲ့ဒီတိန်ကူတို့ဘာလို့လိုမျိုးကောက်ပေါ့နော်ဒီလူလိန်ဂိုင်းတွေရဲ့
လွှမ်းမိုးမှုကိုခံရနိုင်ကြေပိုများတယ်ဒါကတော့ဘာသာတရားတိုင်းမှာရှိပါတယ်ငရဲပြည်ရဲ့အခုပဲရောက်သွားပြီးတော့အဲ့ငရဲဒုက္ခတွေကိုကြောက်လို့တရားကျင့်ပါတယ်လို့လူတယောက်နဲ့လူတယောက်ဟာပဋ္ဌာန်းဆက်ပါလို့စုံကြပါတယ်လို့စသဖြင့်တော့ကိစ္စတွေလူရှင်ဝတ်လဲတယ်လို့ဖိနှိပ်နေတဲ့စနစ်နဲ့ဖိနှိပ်နေတဲ့ဖိနှိပ်သူလူရန်စားအားလို့ဖိနှိပ်နေပါလားဆိုတဲ့အမြင်ထက်ငါဟာအတိတ်ဘဝကသူများကိုဖိနှိပ်ခဲ့လို့ပြန်လဲဖိနှိပ်ခံနေရပါတယ်ဆိုတော့ဝတ်ကြွေးစနစ်ကိုယုံကြည်တတ်တဲ့လူတွေများတယ်တတိယဖွဲ့ရကြတော့တမတ်တဖို့လောက်ငါတို့ရရင်အဆင်ပြေပါပြီဆိုတဲ့အဖွဲ့ဆိုလိုတာကမတ်ဖို့လေးပါပေါ့နော်မတ်လေးတန်ဖို့လေးတန်ဆိုပြောင်း10ပါပေါ့ဆိုလိုတာသောတာပတ္တိမတ်စသဖြင့်တော့မတ်ဒီဒါကိုဗုဒ္ဓဘာသာဆန်ဆန်ပြောလို့ရှိရင်ဒိဋ္ဌိပြုတ်ရင်တက္ကာယပြုတ်ရင်သောတာပန်အလိုဟာနေမှတဏအပြော့စားဥပဒံအပြော့စားတွေပြောရင်တက္ကရာကံပို့ပို့ပြီးတော့တဆင်းမြင်လာတဲ့အခါအနာကံပို့နောက်ဆုံးအဆင့်ရတော့ဒါလုံးဝနိဗ္ဗာန်ကိုရောက်မယ်ယဟန်တာဆိုဒီဟာကိုယုံကြည်ကြတဲ့လူတွေပို့အဲ့တော့ဘာလို့ယုံကြည်ကြရလဲသောတာပတိမတ်ရောက်လို့ရှင်သူတို့ဟာရေဇံလန်းလို့ခေါ်တယ်ပူဆန်းလွင်သူရေးခဲ့တဲ့သဘောတရားတွေကိုလိုက်ကြည့်တဲ့အခါဒါသူတို့ကရေဆန်လန်းပေါ့နော်ရေဆုံလန်းပေါ့ဆိုလိုတာကအရေးမကြတော့ဘူးလို့ပါတော့စသဖြင့်ပေါ့ဒါတွေကိုယုံကြည်ကြဆိုအနိတ္တသာကိုပြန်ပြောရင်တော့နိဗ္ဗာန်ကိုယုံကြည်လို့ရှင်ရတာပဲနိဗ္ဗာန်ဆိုတာပါလေနိဝါဏနိဆိုတာမရှိတာဝါဏဆိုတာကတ်ဆေးတတ်ညော်ကောဆိုလိုတာတဏှာတို့ဥပဒံတို့မရှိတာတောင်ဆိုလိုတာပဲဒါဘုရားမေတ္တာရဲ့အနှစ်သာရอิสลามอิสลามအနှစ်သာရကတော့ရှင်းတယ်သူကလောကကြီးတစ်ခုလုံးဟာဘုရားသခင်ကဖန်ဆင်းတဲ့အတွက်ကြောင့်ဖြစ်တည်လာရတယ်အဲ့အတွက်ကြောင့်အချိန်တန်ရင်ဘုရားသခင် ਨੇ ပြန်လဲစုံစည်းဖို့ရဘုရားသခင်ကတတ်မှတ်ပေးတဲ့ကောင်းမှုလုပ်ခဲ့သလားမကောင်းမှုလုပ်ခဲ့သလားဆိုတဲ့စံထဲမှာကိုဟာဘယ်ထဲပါမလဲသိရတဲ့အနေထားဆိုလိုတာဟာလူတိုင်းကတော့ကောင်းတာဖြစ်ချင်ကြတယ်အဲ့အတွက်ကြောင့်ဂျနတ်လို့ခေါ်တဲ့ကောင်းကင်ဘုံကိုသွားချင်ကြတယ်ဆိုဒီအတွက်ကြောင့်သူတို့စံထားရတဲ့ပုဂ္ဂိုလ်တမန်တော်မိုဟာမက်ပေါ့ဒီလူရဲ့ကိုချင်တရားဟာလူသားတွေအလုံးစုံမှာအမြင့်မြတ်ဆုံးလို့ယုံကြည်တယ်ဆိုလိုတာကဒီတမန်တော်ဟာဒီအချိန်မှာဒါလုပ်ခဲ့ပွင့်ငါတို့လည်းဒီလိုလိုက်လုပ်ရင်ဒါဟာသူ့ရဲ့ကိုချင်တရားစံတော်ကိုငါတို့လိုက်ပြီးတော့အတူခိုးတာလုံးတဲ့နဲ့အရာလို့သူတို့ကယုံကြည်ကြတယ်။ဥပမာပြလို့ရတယ် Fresh Night နမတ်ဖတ်ရမယ်စသဖြင့်တော့တခြားသော Fresh ရှိတယ်စကတ်ပေးရမယ်စသဖြင့်ဒီလိုဟာတွေကိုလှုပ်ခြင်းအဖြစ်ကောင်းမှုကုသိုလ်လုပ်နေတယ်။ဒီလိုကောင်းမှုကုသိုလ်တွေလှုပ်ခြင်းအဖြစ်အချိန်တန်လို့ရှိရင်ကောင်းကင်ဘုံမှာစပြေးဝိုင်းနေအမျိုးသမီးတွေအဖြစ်ဝစဉ်နေနဲ့အတူတူပျော်ပါရတဲ့ကောင်းကင်ဘုံကိုရရှိမယ်ပေါ့မကောင်းတဲ့လူတွေရောမကောင်းတဲ့လူတွေဒီဖန်ဆင်းရှင်ပေါ့လက်ခံမှုမရှိတဲ့လူတွေဟာငရဲမှာထာဝရလောင်မြိုက်ရမယ်ဆိုတော့ထာဝရမလောင်မြိုက်ချင်တဲ့လူတွေဟာကောင်းကင်ဘုံကိုသွားချင်ကြတယ်အဲ့အတွက်ကြောင့်ဒီစာအုပ်ထဲမှာ
ီတမန်တော်ရဲ့သမိုင်းနေတဲ့မှာ तू ပြောခဲ့တဲ့ तू လှုပ်ခဲ့တဲ့ तू ခေါ်ခဲ့တဲ့ကြမ်းချက်တွေနှုတ်ကပတ်တော်တွေစတာတွေကိုတို့လက်ခံယုံကြည်ကြတယ်ကျွန်တော် RP လို့ပြောရင်စူရာတွေအာရတ်တော်တွေပေါ့ဒါကတော့ Islam ရဲ့အနှစ်သာရပဲအများကြီးမပြောဘဲနဲ့အတူချုံလိုက်ရင်ခိုင်းတာလို့ပြောတာနားထောင်အထွတ်မတန်နဲ့ be a slave that's it ပဲပါလဲဆိုတော့ဖျားသခင်ကခိုင်းတာပဲလောက်ရမယ်ဖျားသခင်ပြောရင်နားထောင်ရမယ်ဖျားသခင်ပြောတာကိုကိုယ်ပိုင်ညံနဲ့အထွတ်တက်ခွင့်မရှိ be a slave ဖျားသခင်ရဲ့ကြုံနေပဲဒါ Islam ဘာသာရဲ့အနှစ်သာရပဲခရစ်ယာန်နတီခရစ်ယာန်ခရစ်ယာန်ဘာသာခရစ်ယာန်ဘာသာဒါကျွန်တော်တို့မြန်မာနိုင်ငံကိုရောက်လာတာကဒီ colonial legacy လို့ခေါ်တဲ့ colony စနစ်နဲ့အတူတူရောက်ရှိလာတာပေါ့မြန်မာနိုင်ငံကဆိုမြန်မာနိုင်ငံဆိုတဲ့ဒီဒေသဟာပေါ့နော်ဒီအိန္ဒိယတရုတ်မြန်မာလာအိုထိုင်းဒီဝင်းကျင်ဒေသတွေဟာပုံမှန်အားဖြင့်ဟိန္ဒူဗုဒ္ဓဘာသာဒီဘာသာတရားတွေကြီးစိုးတဲ့ဒေသတွေဖြစ်တယ်လားတူပဲတခြားတခြားသောနှကိုးကွယ်မှုတွေရိုးရာဓလေ့တွေရှိကြတယ်ဒီအစ္စလာမ်ဘာသာဟာလည်းသူအားနဲ့သူအတိုင်းအတာတစ်ခုထိဒီလူမှုချာမှာကုံတယ်တွေနဲ့အတူတူပါလာပြီးတော့ကြီးထွားခဲ့တဲ့ဝိဒိတာတွေရှိတယ်။တမိုင်းတွေရှိတယ်။ဒါပေမဲ့ဒါတွေအကုန်လုံးနဲ့မတူဘဲနဲ့ကျွန်တော်တို့ရဲ့ဒီရင်ကျင်းမှုတွေကိုဖျက်ဆီးခံပြီးတော့ကိုလိုနီစနစ်နဲ့အတူတူလိုက်လာတဲ့ဘာသာတရားဒါခရစ်ယာန်ဘာသာတရားပေါ့။ dash တွေပြင်သစ်တွေဖီတီရှာတာတွေဒီလူတွေရဲ့ကျိုးကျုံမှုနဲ့အတူတူဒီခရီးယန်သာသနာရဲ့ကိုလိုနီယယ်လေဂစီဟာအတူတူလိုက်ပါလာတယ်။ဒါကမြန်မာနိုင်ငံကိုခရီးယန်ဘာသာစတင်ရောက်ရှိလာတဲ့သဘောတရားပေါ့။ခရီးယန်ဘာသာရဲ့သဘောတရားကတော့ရှင်းတယ်သူကကျွန်တော်တို့မှာမွေးကလေးက original sin လို့ခေါ်တဲ့မွေးကလေးကအသက်ရှူအသက်တစ်ခုစရှူလိုက်ကလေးက original sinကျွန်တော်တို့ရဲ့မိဘတွေလူသားမျိုးနွယ်စီကနေကျွန်တော်တို့စင်ကန်းပြီးတော့အမွေနည်းနဲ့ရရှိလာတဲ့အပြစ်တွေရှိတယ်။အဲ့ဒီအပြစ်တွေကိုကျွန်တော်တို့ကခွင့်လွတ်ခံရဖို့အတွက်ကယ်တင်ခြင်းခံရဖို့လိုတယ်။အဲ့လိုကယ်တင်ပေးနိုင်တဲ့လူဟာလေခရစ်တော်တပါးတည်းရှိတယ်ပေါ့။ခရစ်တော်ဟာအဲ့လိုကယ်တင်ပေးဖို့အတွက်ဆိုရင်ကျွန်တော်တို့မှာစုံလုံးကမ်းယုံကြည်မှုခိုင်မာပြတ်သားတဲ့ယုံကြည်မှုတစ်ခုလိုတယ်ပေါ့။အယုံကြည်မှုကျွန်တော်တို့ဘယ်လိုပြရလဲနှုတ်ကပတ်တော်နဲ့အညီနေရမယ်နှုတ်ကပတ်တော်နဲ့အညီတွားရမယ်နှုတ်ကပတ်တော်နဲ့ညီစားရဒီလိုနေကမှကယ်တင်ခြင်းခံရမယ်ကယ်တင်ခြင်းမခံရမယ့်လူတွေဟာငရဲပြည်ကိုရောက်ရင်ရောက်မယ်စသဖြင့်စသဖြင့်ပေါ့လေဆိုဒီတော့အခရိယံဘာသာရဲ့အနှစ်သာရကတော့ဒီနေ့အရန်ဆိုးသွမ်းတဲ့ serial killer ကြီးဖြစ်ရင်ဖြစ်လိမ့်မယ်အမေမနဲ့ဖြစ်မှာဘုရားသခင်ဘုလုံးဝယုံကြည်တတ်ဝင်တဲ့အနေထားရောက်တဲ့အခါချက်ချင်းကယ်တင်ခြင်းခံရပြီးနတ်ဘီကိုရောက်ကောင်းရောက်သွားနိုင်တယ်။ဒါကတော့ခရစ်ယာန်ဘာသာရဲ့နည်းနည်းထူးခြားတဲ့ဝိသေသတစ်ခုပေါ့။ဟိန္ဒူဘာသာဟိန္ဒူဘာသာပို့ပြီးတော့ကျယ်ဝန်းတယ်လို့ပို့လဲရှုပ်ထွေးတယ်။ဟိန္ဒူမှာဂိုင်းကွဲတွေအများကြီးရှိတယ်။ခရစ်ယာန်ကိုးကွယ်တဲ့အဖွဲ့ရှိတယ်လို့ဖရှင်နူးကိုးကွယ်တဲ့အဖွဲ့ရှိတယ်။စသဖြင့်ဒီခြားတစ်ခြားသောဖျားတွေကိုကိုးကွယ်တဲ့အင်အားစုတွေလည်းရှိပြန်တယ်။အဲ့ဒီထဲမှာဖျားတွေတစ်ခုမှအယုံကြည်မရှိဘဲနဲ့တီးသက်ယောဂီလိုင်းကိုလိုက်တဲ့အဖွဲ့တွေလည်းတသက်ရှိတယ်။ကျွန်တော်ဥပမာပြောလို့ရှိရင်အိုရှိုးဆိုတဲ့လူဒီပဲလေဟိန္ဒူဆိုတဲ့တိုင်းခွေးတွေမှာဒီနေ့အထိပါသေးတယ်ဟိန္ဒူတိုင်းဝိုင်းတွေမှာအိုရှိုးရဲ့လွှမ်းမှုပါတော်တော်လေးကိုကြီးကြီးမားမားရှိသေးတယ်အလားတူပဲဒီတဲ့ခေကြော်ကြားလွန်တဲ့လူတွေယောဂီတွေတဲမှာဆိုလို့ရှိရင်ဆက်ဂူရုဒီလိုပုံကိုလေးရှိတယ်
မြန်မာနိုင်ငံမှာရှိတဲ့ဒီခရစ်စနာဂိုင်းนี่ဆိုလဲဒါဟိန္ဒူဂိုင်းတစ်ခုပဲတခြားတခြားသောဖျားတွေသူတို့ကိုယ်ွယ်ကြတဲ့ဂိုင်းนี่ဂိုင်းนี่တို့ကလည်းသူရှိကြတယ်တခုနောက်တစ်ခုလဲသဘောတရားအဖြစ်ကအရင်ကြီးသဘောတူနေကြတာမျိုးမဟုတ်ပြန်ဘူးဒီလိုပဲတခြားဘာသာတွေမှာဆိုရင်ကျမ်းကတရားနဲ့ရှိကြတယ်ဆိုလိုတာကဗုဒ္ဓဘာသာမှာဆိုရင်ပိဋကတ်၃ပုံထေရဝါဒအတွက်အစ္စလာမ်မှာဆိုရင်ကုရ်အန်ဟာဒီသ်ခရစ်စတန်မှာဆိုရင်ဘိုင်ဘယ်ဟိန္ဒူမှာကျတော့တပည့်ကျမ်းနဲ့ပို့တယ်။ဝေဒကျမ်းယုံကြည်တဲ့လူတွေဟာဂီတာကိုယုံကြည်မဲ့ယုံ။ဂီတာကိုယုံတဲ့လူတွေဟာဝေဒကျမ်းကိုယုံကြည်မဲ့ယုံ။အဲဒီထက်မှဘယ်ကျမ်းကိုမှမယုံဘဲနဲ့သူတို့ရဲ့ယောဂီတွေရဲ့အနှစ်သာရနဲ့ယောဂီတွေရဲ့အတွေ့အကြုံတွေကိုပဲယုံတဲ့ခိုင်းနေလို့တသက်ရှိပြန်တယ်။ဒီတော့ဟိန္ဒူကိုတော့ကျွန်တော်တို့ generalize လုပ်ဖို့အရင်ခက်ခဲလိမ့်မယ်။ပြီးတော့မြန်မာမှာဟိန္ဒူတွေရဲ့unique ဖြစ်တဲ့ဝိသေသတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့တခါမှစောက်ပြဿနာမရှာဘူးလေပြဿနာဟိုပါပဲဝိသေသ။ကျွန်တော်မြန်မာနိုင်ငံမှာလူမျိုးတွေအများကြီးနေကြတယ်ဘာသာတွေအများကြီးနေကြတယ်အကုန်လုံးပြဿနာတွေကိုစီဖြစ်ကြဘူးလေ။ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်းများစွာဟိုကြင်ကြည့်လို့ရှိရင်မော်လဝီနဲ့ယောဂီတို့စသဖြင့်ပြဿနာတွေရှင်ကျင်ကွင်ပြဿနာတို့ကြောက်ကွင်းရေးတော်ဘုံတို့တော်တော်မနေ့မနီးမဝေး2012လောက်မှာဆိုလို့ရှင်ဒီမတ်တီတာဆွေပြဿနာတို့ဒီရိုဝင်ဂျာကိစ္စတို့ဒီလိုလူမျိုးရေးဘာသာရေးကိုအခြေခံတဲ့ကိစ္စတွေမြန်မာနိုင်ငံမှာအဖြစ်များတယ်ဒါပေမဲ့ဟိန္ဒူတွေကတော်တော်လေးကိုရှားပါတယ်တခုတော့ရှိတာပေါ့လေဒီမူဂျာဟစ်တွေအာစာတို့ရဲ့ဖိနှိပ်မှုကိုခံခဲ့ရတဲ့ဟိန္ဒူတွေကတော့ဖိနှိပ်ခံနေနေရှိတော့ဒါပေမဲ့ဆိုလိုချင်တာကနှစ်ဦးနှစ်ဖက်ဗျိုင်းဒူချိန်ချိန်ချင်းကြီးရဲ့ပြဿနာတွေမှာဟိန္ဒူတွေကတော်တော်လေးကိုနေတယ်အဲ့အတွက်ကြောင့်လည်းတလောက DVB မှာလုပ်တဲ့သူတို့ဘာသာရေးပေါင်းစုံနဲ့ပတ်သက်တဲ့ debate တွေမှာဟိန္ဒူဘာသာနဲ့ပတ်သက်ပြီးလူတွေကတော်တော်လေးကိုမြန်မာကလူတွေကတော်တော်လေးကိုအမြင်ကြည်တင်တာကိုကျွန်တော်တို့တွေ့ရလိမ့်မယ်ဒါပေမဲ့ဒါကလည်းကျွန်တော်မြန်မာနိုင်ငံရဲ့ဝိသေသကြောင့်ပါ။နေနေမိတ်ကြောင့်ပါ။အိန္ဒိယမှာဆိုရင်တော့ဒါဟိန္ဒူဗက်တာတို့ဘာတို့ကတော်တော်လေးကိုဖြိုးရွားတဲ့ဟိုဖက်စစ်ဆက်ဆံနေထိုင်မှာရှိတယ်။ BJP ပါတီတို့ဘာတို့ပေါ့။တော်တော်ဆူဆူယောဝါအဆုံးရောက်မှုတွေနဲ့ယက်တီနေရမျိုးကျွန်တော်မြင်ရလိမ့်မယ်။ဒါကတော့ဒီလိုပါပဲ။ဒါနိုင်ငံရေးရှုထောင့်အရမြန်မာနိုင်ငံမှာဗုဒ္ဓဘာသာအခြေခံတဲ့အာနာရှင်အစိုးရတွေဖက်စစ်တွေကြီးစိုးတယ်။အီရန်မှာအရှေ့အလယ်ပိုင်းမှာအစ္စလာမ်ဘောအခြေခံတဲ့ဘာသာရေးအစွန်းရောက်တွေအာနာရှင်အစိုးရတွေဖက်စစ်တွေများမယ်။လာတူပဲဟိန္ဒူကြီးစိုးရာအိန္ဒိယမှာလည်းဒီလိုပဲလာမှာပဲ။ဂျူးကြီးစိုးရာအစ္စရေးမှာလည်းဒီလိုပဲအပါတိုက်တွေရှိတာပဲ။ဒါကတော့နိုင်ငံကြီးရှုထောင့်ရဖြစ်ပါလိမ့်မယ်။ဆိုတော့ဒီတော့အဓိကပြောချင်တာကတော့ဟိန္ဒူမှာ generalize အနေနဲ့ရေဘူးရပြောလို့ရှိရင်သူတို့မှာအတ္တမလို့ခေါ်တယ်အတ္တဘုရားသခင်နဲ့ပြန်လဲစုံစည်းဖို့ဆိုတဲ့ဟာတော့သူတို့ဟာသူတို့ရဲ့အတ္တလေးကိုတွေ့အောင်ရှာရတယ်အဲ့လိုတွေ့တဲ့အခါဘုရားသခင်နဲ့ပြန်လဲစုံစည်းပြီးတော့သူတို့ဟာနိဗ္ဗာန်ကိုရရှိကြတယ်ဒါဟိန္ဒူရဲ့အနှစ်သာရတစ်ခုပေါ့ဆိုတော့မြန်မာဗုဒ္ဓဘာသာနဲ့ဘယ်နေရာမှာကွာလဲဆိုတော့ဗုဒ္ဓဘာသာကဒီအတ္တဆိုတဲ့အရာကိုအယုံကြည်မရှိတဲ့အနတ္တဝါဒဖြစ်ပြီးတော့ဟိန္ဒူဝါဒကကျတော့အတ္တနဲ့အတ္တဆိုတဲ့အရှိတရားနဲ့ပြန်လဲစုံစည်းဖို့ကြိုးစားတဲ့ဝါဒတစ်ခုဖြစ်နေတာပေါ့ဒီနှစ်ခုမှာတော့တော်တော်လေးကိုပေါင်းစည်းရခက်ခဲတယ်။ဒါပေမဲ့လည်းပဲဘာသာဝင်အနေနဲ့ကတော့ဟိန္ဒူဗုဒ္ဓဘာသာဆိုတာလည်းရှိလာတယ်။ဒီတော့ဘာသာတစ်ခုရှိတဲ့အနေနဲ့ဘာသာမဲ့တွေဟာဘာသာတရားတွေပေါ့ဘယ်လောက်ထိနားလည်လို့မလိလာဘူးပဲနဲ့မဲ့သွားတာလဲမယုံကြည်တာလဲလို့မေကွန်းထုတ်တဲ့အခါတိုင်းဘာသာတရားတွေကိုယုံကြည်သူတွေအနေနဲ့လဲဒီမေကွန်းကိုကိုယ့်ကိုပြန်မေးတယ်ငါတို့ရောငါတို့ကိုယ်ရတဲ့ဘာသာနဲ့ပတ်သက်ပြီးဘလောက်တိလို့ကိုးကွယ်နေတာလဲဆိုတဲ့မေကွန်းကိုပြန်မေးဖို့တင်တယ်ဥပမာဗုဒ္ဓဘာသာကိုကိုးကွယ်တဲ့လူရင်းအားရဲ့သူသဖြင့်တော့မြန်မာနိုင်ငံပေါ့80ရာခိုင်နှုန်းတော့ဟာ
ဗုဒ္ဓဟာဗုဒ္ဓကပြောခဲ့တဲ့ညဉ့်ဉန်းဆက်ဆုပ်အောက်တန်းကြပါလေလို့ဆိုတဲ့ဥစ္စာတဏှာကျွယ်ဝမှုအတွက်ဗုဒ္ဓတားမြစ်ခဲ့တဲ့တဏှာနဲ့ဥပဒံကိုအခြေခံပြီးတော့ဗုဒ္ဓဘာသာကိုကိုးကွယ်နေကြတာမဟုတ်ဘူးလားဗုဒ္ဓပြောခဲ့တဲ့လမ်းစဉ်ကဥစ္စာတဏှာမရှိတဲ့တတ်မှတ်မှုမရှိတဲ့နိဗ္ဗာန်နိဗ္ဗာန်ဗုဒ္ဓကိုယ်တိုင်ဖျားဖြစ်ခဲ့တဲ့လမ်းကြောင်းကိုပြန်ကြည့်ပေါ့ပြီးဗုဒ္ဓရဲ့တာဝကတွေကိုလည်းပြန်ကြည့်ပေါ့ဗုဒ္ဓကိုယ်တိုင်ကဘယင့်သားစကြဝဠာမင်းဖြစ်ဖြစ်စကြဝဠာမင်းဖြစ်မယ်လို့ပြောခံရတဲ့လူမဟုတ်ဘူးလားဒီလူကပဲကမဂုံကိုအာရပါရခံစားမှုတွေကိုလုံးတော်တွေနဲ့ဤဘုရားနဲ့တာသမီးနဲ့ဘယင့်သားအဲ့လိုလူကဒီဥစ္စာပစ္စည်းတွေကိုစိတ်ကုံပြီးတော့တန်ဝေကတရားတွေ့ပြီးတော့တောထွက်ပြီးတော့တရားရှာခဲ့တာသူ့ရဲ့အဂတဝကတွေမဟာတဝကတွေတတော်များလဲဒီတဘောပဲအဲ့လိုလူတွေရဲ့လောက်ခဲ့တဲ့အဲ့လိုလူတွေတီထွင်ခဲ့တဲ့သဘောတရားနဲ့ဓမ္မကိုကိုးကွယ်တဲ့လူတွေကသူတို့ကအောက်တန်းကြပါတယ်ဆက်ဆုပ်ဖွဲ့ကောင်းပါတယ်လို့ဆိုခဲ့တဲ့ဥစ္စာတဏကာမဂုဏ်တွေနောက်ကိုလိုက်ဖို့အတွက်ဗုဒ္ဓသတ္တနာကိုပြန်လဲအသုံးချတာတော်တော်ကိုရှက်ဖို့ကောင်းတယ်ဒီတုပ်လေးရွတ်လိုက်ရင်လက်ရွင်နေတို့ဒီတုပ်လေးရွတ်လိုက်ရင်ဝေဝင်နေတို့ရှိပါသေးတယ်တချို့ဆိုရင်ဒီတုပ်လေးလောက်လက်ဟိုရွတ်လိုက်လို့ရှိရင်စံကျင်ဘက်လိန်ကိုဆော့ဆောင်နိုင်တယ်လို့ပါတော့စသဖြင့်တော့ကိစ္စလေးဒီဖျားစာလေးရွတ်လိုက်လို့ရှိရင်ဆူတောင်းပြည်တယ်လို့တကယ်လည်းဗုဒ္ဓရဲ့အနိတာရနဲ့သူတို့လုပ်နေတဲ့သဘောတရားတွေရောတူရောတူလို့လားဒီမိကုန်းကသူတို့ကိုသူတို့ပြန်မေးသင့်တယ်ပြီးတော့ကျွန်တော်တို့အခုလက်ရှိနေနေရတဲ့စနစ်နဲ့ခစ်ဟာဖိနှိပ်လွန်နဲ့အာနာရှင်နေရှိဝါရေးသမားတွေအစိုးရတွေဒီလိုလူတွေရဲ့အောက်မှာပြပြဝင့်နေရတဲ့ခက်ပြပြဝင့်နေရတဲ့စနစ်မှာကျွန်တော်တို့ကလူဖြစ်လာတာဗုဒ္ဓလူဖြစ်လာတာအခွင့်ထူးခံရေပေါ်စီအနေထားနဲ့လူဖြစ်လာခဲ့တာသူ့အနေနဲ့တော့တရားရှာရတာကောင်းတာပေါ့သူ့ကိုဖိနှိပ်နေသူမှမရှိပဲကျွန်တော်တို့အနေနဲ့တရားရှာဖို့လိုရောလိုလို့လားကျွန်တော်တို့ဟာချမ်းသာကြွယ်ဝမှုဆိုတာကိုပြင်းကြီးစရာကောင်းလာတယ်ဆိုတော့တန်ဝေကရဖို့အတွက်လုံလောက်တဲ့စိန်ခံမှုလုံလောက်တဲ့ရေပေါ်စီဆံမှုမရှိဘူးနိုင်ငံကြီးက1962ခေတ်ကအာဏာသိမ်းခံခဲ့ရတယ်59မှာတခါသိမ်းခံမှုတယ်တည်ခဲ့တဲ့လူတွေတတ်ခံခဲ့ရတဲ့လူတွေအများကြီးပဲဒီနေ့အချိန်ထိကြောမွေးတွေဟာငတ်ပြက်နေတော့ဘူရီဘူကျုပ်တွေရဲ့တာသမီတွေ CSU NGO နာမည်ခံမယ်နိုင်ငံခြားမှာပြင်ကားသွားတင်မယ်စကောလာယူမယ် CY ကုမ္ပဏီကြီးတွေလုပ် project တွေလိုက်သူတို့ project လိုက်မဲ့ data မှာနေတဲ့လူတွေကတော့အခါတလေအိမ်တွေလည်းဘူဇာနဲ့ထိုးခံရခံရတာပဲစာရင်းစာရုံးစာရမ်းမရှိလို့စာရမ်းစာရမ်းမရှိလို့ဆိုရင်ဘောကန်ချရင်လည်းခံရတာပဲ။ဖုန်ကြီးတွေဆိုလည်းမိဘုံနဲ့ဆုံးကက်လည်းခံရတာပဲ။ဒီလိုအချိန်တွေမှာတော့ကျွန်တော်တို့အနေနဲ့တံဝေကညာရမယ်လို့ကျွန်တော်တို့မထင်ဘူး။ရဖို့လည်းမလို့ကျွန်တော်တို့ကအစီတက်နေတဲ့ရေပေါ်ကြီးအနေထားလာတဲ့လူမဟုတ်ဘူးဗျ။ဘေဂိတ်တို့လိုစတီဗ်ဂျော့တို့လိုဒေါ်လာတန်အောင်များစွာရှိနေလို့ကျွန်တော်တို့အတွက်လိုချင်တာအရာတိုင်းကလက်တစ်ဖြောက်စာနဲ့ရနေလို့လောကကြီးရဲ့မပြည့်စုံမှုကိုမြင်လာလို့ဥစ္စာတဏှာတွေပေါ်ကိုပြင်းကြီးလာတဲ့ဥစ္စာတဏှာတွေပေါ်မတက်မတ်တော့တဲ့တန်ဝေကညင်ရခဲ့ရင်တော့ဒါတမျိုးပေါ့လေကျွန်တော်တကားမရဘူးအဲ့လိုမျိုးတော့အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့တော့ဗုဒ္ဓဓမ္မကိုယုံကြည်လားဆိုတော့မယုံကြည်ဘူးဗျကျွန်တော်အမြင်မှာတော့ဗုဒ္ဓဓမ္မဒီပင်လေရေပေါ်စီတွေလူချမ်းသာတွေအတွက်အာသာဖြေတဲ့
တို့ဘဝဖြစ်တည်မှုရဲ့တို့ရဲ့ပြင်းကြီးလာမှုပေါ့အာသာဖြေတဲ့ဖွက်ပေါက်တစ်ခုလိုပဲကျွန်တော်မြင်တယ်ကျွန်တော်အနေနဲ့ကတော့မွေးကလေးကဖိနှိပ်ခံရတာဒီနေ့အထိပဲဘာသာရေးကလည်းနှစ်မျိုးလုံးကဖိနှိပ်ခံရတယ်အဖေဘက်ကဘာသာရေးကလည်းဖိနှိပ်တယ်လို့အမေဘက်ကဘာသာရေးကလည်းဖိနှိပ်တာတို့ကဖိနှိပ်တာလားဒီဘာသာဝင်နေဆိုတဲ့လူတွေကလည်းကျွန်တော်အပြန်ဖိနှိပ်တာဒီဘက်အတိုင်းဝိုင်းကပြောတယ်ဟိုဘက်အတိုင်းဝိုင်းကလူတွေချေချိုးတွေ့လို့မရအောင်ဟိုဘက်အတိုင်းဝိုင်းကလည်းပြန်ပြောတယ်နင်ကဒီဘက်အတိုင်းဝိုင်းနဲ့တွေးနေလို့နင်ကမလို့ချေချိုးမတွေ့ဘူးချေချိုးတွေ့တာကိုခွင့်မပြုနိုင်ဒီဟာမျိုးကိုဗုဒ္ဓခံစားဘူးလို့လားအကတဝကဆိုတဲ့ကောင်တွေခံစားဘူးလို့လားမဟာတဝကဆိုတဲ့ကောင်တွေခံစားဘူးလို့လားမခံစားဘူးဒီကောင်းလေးခံစားမှုတာကာမဂုဏ်နဲ့နန်းတွေးမှာအစာအသောက်ပြည့်ရှံနေတဲ့ရွှေပကံတွေဘောကနေထမင်းစားပြီးတော့ချိန်တိုင်းလက်ဆေးပြီးတော့ကာမဂုဏ်ဆက်ခံစားရတဲ့ဘောပဲသူတို့ခံစားမှုလား white collar job ကိုစက္ကွန်ဆက်ချက်လောက်တည်းရလှုပ်ဆလှုပ်တဲ့တွေ့အကြုံသူတို့မှရှိတာမရှိဘူးဗျဒီကောင်းလေးကငငယ်လေးကနန်းဝင်းအခြေရန်နဲ့စိန်ခံပြီးမွေးလာတာပေါ့လေဒါကျွန်တော် white collar အနေနဲ့ပြောတာနော်ကျွန်တော်ထပ်အခြေအနေဆိုးတဲ့တခြား collar တွေအများကြီးရှိမှာမွေးကလေးရဲ့လမ်းမေးမှာဇော်ရမ်းရောင်းပြီးကြီးလာတဲ့ကလေးတွေလည်းရှိနေတာပဲဒီလိုအကောင်ဒီလိုမျိုးဟိုကြိုးပမ်းနေရတဲ့လူတွေကိုရွှေအစင်းမွေးပြီးတော့ရွှေပကံနဲ့ထမင်းစားလာတဲ့ကောင်တွေကမင်းတို့တန်ဝင်ကတရားရှာဆိုရင်တော့ fuck off လို့ပြောရမှာပဲမဟုတ်ဘူးလားဒီသဘောပဲအမျိုးသမီးတွေ LGBT တွေလည်းဒီသဘောပဲသူတို့ပေါ့အစိုးရဖိနေတယ်ဥပဒေဖြစ်မှုပါဖိနေတယ်မြန်မာနိုင်ငံမှာဒီနေ့အထိ LGBT ဖြစ်တည်ခွင့်ဟာတရားမဝင်သေးဘူး LGBT ဖြစ်ရုံနဲ့ထောင်ထဲထည့်လို့ရနိုင်တယ်ပုံမှန်ရတတိရှိရှိနေတယ်အမျိုးသမီးတွေလည်းအလားတူပဲသူတို့တော့ abortion right ကမှအခုထိမရှိသေးဘူးမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာအမျိုးသမီးဆိုလို့ရှိရင်ဒီမိမကပါဖြစ်တယ်ဟိုမိမကပါဖြစ်တယ်တန်ဖိုးမရှိဘူးပါဖြစ်တယ်ငါဖြစ်တယ်စသဖြင့်တော့စကလုံးနေနဲ့တိုက်ခိုက်ဖို့နဲ့မင်းကလေးဆိုတာအိမ်မှုကိစ္စလုပ်ရတယ်အိမ်မှုကိစ္စဆိုတာနင့်အလုပ်ဒါမှမလုပ်နိုင်နဲ့ဘာလို့ယူရမှာလဲဆိုတော့ဖိုဘာဒီကြီးစိုးတဲ့လူတွေကြားမှာပဲဖိနှိပ်ခံနေရတော့မယ်မျိုးသမီးတွေရဲ့အလုပ်ဟာအိမ်မှုကိစ္စလုပ်တဲ့အလုပ်လို့ပဲမြင်နေကြတော့မယ်လူတွေကဒီလိုစနစ်မှာကြီးပြင်းလာတဲ့ LGBT တွေအမျိုးသမီးတွေကဗုဒ္ဓတို့လိုပြောခဲ့သလိုတန်ဝေကရှာဖို့အတွက်တောထွက်ဖို့လွယ်ပါ့မလားသူတို့တံဝေကရရအောင်သူတို့ရဲ့ဘဝမှာအဲ့လောက်ကိုစိန်ခံဘူးလို့လားဆိုရင်မင်းကိုပြန်မေးရလိမ့်မှာဒါအတိအပြင်ကျွန်တော်မြန်မာနိုင်ငံမှာနေတဲ့လူဖြစ်တဲ့အကြောင်းမြန်မာနိုင်ငံမှာ dominant ဖြစ်တဲ့ဗုဒ္ဓဘာသာကိုကျွန်တော်ဝေဖန်တာပေါ့တော့ဒီ podcast ဒီ episode ရဲ့အဆုံးအသတ်ကိုတော့ကျွန်တော်ဒီလိုပဲအဆုံးအသတ်ချင်တယ်ဘာသာတရားတွေပေါ်ယုံကြည်တဲ့လူတွေအနေနဲ့မင်းတို့ဘာသာမဲ့တွေဘာကြောင့်ဘာသာတရားတွေပုံမယုံကြည်တာလဲစော်ကားတာလဲလို့မေးဖို့တွေးမိတဲ့အခါတိုင်းဒီမိကုံးကိုပြန်မေးပါငါတို့ကရောငါတို့ဘာသာတရားနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိလေ့လာဘူးလို့ဒီဘာသာကိုဆက်လက်ယုံကြည်နေတာလဲလို့ငါတို့ဘာသာတရားတွေကမွေးကလေးကဒီလူသားတွေကိုစော်ကားနေလာပြီးမှဒီလူသားတွေကပြန်လည်ပြီးတော့ခွန်းတုံပြန်တဲ့အခါငါတို့ကိုစော်ကားပါတယ်လို့ဘာကြောင့် entitled ဖြစ်ရတာလဲလို့ကိုယ့်ကိုယ်ကိုပြန်မေးကြည့်ပါ